အေရီတိုင်းဒေသကြီးဟင်္ဒရာမြို့ရှိရခိုင်ပကရဖဝင်းတွင်တပ်ပိုင်ကိုရောင်မှဒီကနေ့မီလ12ရက်နေ့လယ်ပိုင်းမှာကိုင်းတော်မီးလောင်ရမှကိုရောင်တို့မီးကူးဆက်လောင်ကျွမ်းခဲ့တယ်လို့သိရပါတယ်။အခြားကိုရောင်ဆောင်တဦးဖြစ်သူကိုကရင်ကဖြစ်စဉ်ကိုအခုလိုပြောပါတယ်။အဲ့ဒါတည်းကအခွန်လေကြီးပဲ။ဘာမှမထားတော့ဘူး။ဒီဘက်ကိုပဲထားတာဒီဘက်ကိုရောင်တွေအကောင်းကြီးပဲထားတာအဲ့ဘက်ကအသိမကောင်းတော့ဘူး။ကိုရောင်တွေအကုန်လုံးဟောင်းလုံးပေါက်ကြီးပဲအဲ့ဘက်ကဘာမှမထားတော့ဘူးကြာပြီကြာပြီလေဒါကုန်းသွဲလေးကလွဲပေးတယ်အဲ့ဒီတည်းကဘာမှမထားတော့ဘူးအဲ့ဘက်ကဒီဘက်ကသာစဘာတွေထည့်တာအဲတိုက်ရိုက်ခါထည့်ထားတာပေါ့မထားတဲ့ကောင်ကလောင်တာလေမထားတဲ့ကောင်ကလည်းလောင်ဘယ်အစားလောင်လဲဆိုတော့ကျွန်တော်တို့လောင်တာကလေးတွေအော်တန်ကြားလို့သွားလိုက်တော့အမှမိကိုတွေ့လိုက်တော့သွားလိုက်တော့အမှကိုင်းဘက်ကိုဆက်လောင်လိုက်အဲကောင်မော်နည်းနည်းကူးလိုက်တော့လူနိုင်တော့အမှဝိုင်းရိုက်တော့မိရငြိမ်သွားတယ်အမှမိသားကလည်းဖုံဆဲထားကြတော့မှမိသားကလာတယ်မှာ။လာပြီးတော့ရေပြန်ပေးလိုက်တယ်မှာ။ဟုတ်ပြီကြောင်။တင်းနေအောင်ပေါ့။တင်းနေအောင်ရေပြန်ပေးလိုက်တယ်မှာ။မိလောင်မှုဖြစ်ပွားခဲ့တဲ့ကိုရောင်မှာအလျား144ပေ၊အနံ52ပေ၊အမြင့်16ပေရှိတုံမိုးထရံကပြင်ခင်းအဆောက်အဦဖြစ်ပြီး29ပေခန့်ရှိကိုရောင်အကာရီမိလောင်ကျွမ်းခဲ့တယ်လို့မိသားတပ်ဖွဲ့ကသိရပါဗျ။မီးလောင်မှုဖြစ်ပွားတဲ့နေရာတော့မိသက်တပ်ဖွဲ့မှရေတဲရင်2စီမီးငိမ့်တပ်ရင်3စီနဲ့မိသက်တပ်ဖွဲ့ဝင်များတွားရောက်ငိမ့်တပ်ခဲ့တယ်လို့သိရပါဗျ။မီးလောင်မှုစတင်ဖြစ်ပွားရတဲ့အကြောင်းရင်းကိုတော့စုံစမ်းနေဆဲဖြစ်ပါတယ်။